မင်္ဂလာကဗျာသုံးလေးသင်ပေးမယ်နော်တက်ကောင်းတက်ရာဟုသမ ्या ကိုကြောင်းမြင်သူတရှိပါစေတက်ကောင်းတက်ရာဟုသမ ्या ကိုကြောင်းမြင်သူတရှိပါစေအိုးအိမ်တီထောင်ဝန်းဆိုင်နဲ့အသက်မွေးဖို့တက်တင်လေအိုးအိမ်တီထောင်ဝန်းဆိုင်နဲ့အသက်မွေးဖို့တက်တင်လေလူနည်းဆိုင်ရာကျင့်ဝိများကိုကောင်းစွာတင်ကြနာလည်စီလူနည်းဆိုင်ရာကျင့်ဝိများကိုကောင်းစွာတင်ကြနာလည်စီမန်ကန်ရည်ချေချူတာအေးမန်ကန်ရည်ချေချူတာအေးဆူရည်တပ်ပါစီသူရီတပါစီအေရာမဗုဒ္ဓဝါရကပမင်္ဂလာတွင်အေရာမဗုဒ္ဓဝါရကပမင်္ဂလာတွင်โอเค